အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ innate hypothesis ဆိုတဲ့ reorder question ကိုဘယ်လိုဖြေမလဲဆိုတာကိုတူတူပြန်ပြီးမှ discuss လုပ်ကြည့်ကြမယ်နော်ပထမဦးဆုံးအနေနဲ့ skimming and scanning လုပ်မယ် reorder ဖြေတိုင်းမှာ skimming and scanning ကိုအရင်လုပ်တယ်ဒီ reorder ဟာဘာအကြောင်းဖြစ်တယ်လဲဆိုတာသိရအောင်လို့ skim and scan လုပ်တာဖြစ်ပါတယ်ဆိုတော့ဒီမှာ skim and scan လုပ်လိုက်တော့ innate hypothesis species, speech, speak, chimpanzee, human vocal cord, species, chimpanzee, human code, grammar, speak, voice, speech, chimpanzee, language, grammar ဆိုတော့ဒီစာလုံးတွေကိုကြည့်လိုက်ခြင်းအပြင်ဒီစာကြောင်းဒီလူတွေနဲ့ chimpanzee တွေရဲ့speech တွေ speak တွေပြောတာကို speak တွေအကြောင်းကိုပြောတာဖြစ်တယ်ဆိုတာသိသွားပြီပြီးရင်တော့ topic sentence ရှာကြမယ်ပေါ့နော် topic sentence ရှာဖို့အတွက်စာကြောင်းလေးရဲ့အစလေးတွေဖတ်ကြည့်မယ် A simple way to disprove this innateness hypothesis ဆိုတော့မသိသေးဘူးခဏလေးထပ်ထားမယ်Chimpanzee cannot speak because ဆိုတာဒါ chimpanzee အကြောင်းပြောတယ်ဒါက innateness hypothesis အကြောင်းပြောတယ် A logical candidate for such a species is chimpanzee ဆိုတော့ such a species such ဆိုတာပါတဲ့အတွက်ကြောင့်မို့သူကတော့ topic sentence မဖြစ်နိုင်ဘူး Perhaps they can acquire perhaps ပါတယ် they ပါတယ်ဆိုတော့ topic sentence မဖြစ်နိုင်ဘူးIt does not follow from their lack of speech. They are pare, it pare, so pronoun ni panire, so to the topic sentence pinai, so dinakupe a topic sentence piame, no dinaku topic sentence pime, so chimpanzee a jangla innateness hypothesis a jangla. So davo since I like chimpanzee a jang or a pinai, to a balo less speak load there, speech load there, humans radio, takatalele para, the lutugo, topic sentence and in issue line, no innateness hypothesis go. So linguistics data, other species have capacity to speak, but for some reason simply have not developed speech. I do up your terrible, no? So the two species they have capacity to speak topic that they haven't developed speech ကြတော့ develop မဖြစ်ဘူးဆိုတာပြောထားတယ်ပေါ့နော် innate hypothesis ကိုဟိုပါ disprove လုပ်ဖို့အတွက်ဝေးရတော့ဆိုပြီးမှဒီဟာရှိတယ် other species နဲ့ဥပမာပြမယ်ပေါ့ demonstrate လုပ်ပြမယ်အဲ့ဒီ species ကဘယ်လိုမျိုးလဲဆိုတော့ပြောနိုင်တဲ့ capacity တော့ရှိပေမဲ့ speech ကတော့ develop မဖြစ်ဘူးပေါ့နော်ဆိုတော့နောက်ထပ်သူ့ရဲ့အတွဲဒီအဲ့ဒီ other speech ဆိုတာဘာလဲဆိုတာကိုပြောထားတဲ့ဟာဖြေရမယ်ဆိုတော့ဒီမှာရှာကြည့်မယ် chimpanzee cannot speak မဟုတ်သေးလောက်ဘူး chimpanzee a logical candidate for such species ဒီဟာဖြစ်လောက်တယ်နော် other species ဆိုတော့အဲ့ demonstrate the other species လို့ပြောတော့အဲ့ဒီ other species ကပါလဲ a logical candidate for such a species is the chimpanzee ဟုတ်တယ်ဆိုတော့သူကပါလဲဆိုတော့လူတွေနဲ့ genetic coaching ကတော့ဒီ 98.4% share ဖြစ်ကြတယ်ပေါ့နော်ဆိုတော့နောက်ထပ်တစ်ခုဒီ chimpanzee အကြောင်းကိုပြောတာပဲဖြစ်မယ်ဆိုတော့ဒီဟာကိုရွေးကြည့်မယ် chimpanzee cannot speak because unlike human being chimpanzee တွေကမပြောစကားတော့မပြောတတ်ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့လူတွေရဲ့ their vocal cords are located higher in the throat and cannot be controlled as well as human vocal cords နော်ဆိုတော့လူတွေနဲ့မတူသူတို့ကသူတို့ရဲ့ vocal cord ကဒီလေချောင်းရဲ့အရမ်းမြင့်တဲ့နေရာမှာရှိနေတယ်ပေါ့ဆိုတော့ဒီကအကြောင်းမို့စကားမပြောနိုင်တာလဲဆိုတာကိုရှင်းပြထားတယ်ဒီမှာလဲပြောနိုင်ဖို့တော့ capacity ရှိတယ်ဒါပေမဲ့ speech develop မဖြစ်ဘူးဒီမှာလဲ chimpanzee တွေကမပြောနိုင်ဘူးဆိုတော့ vocal cord တွေတော့ရှိတယ်ဒါပေမဲ့ throat ရဲ့အရမ်းမြင့်နေတာပေါ့နော်လူတွေနဲ့အရမ်းမြင့်တဲ့နေရာမှာရှိပြီးမှ cannot control ဖြစ်တယ်ဆိုတော့သူကိုရွေးလိုက်ပြီးတာပြီးရင်သူ့ရဲ့အတွဲရှာမယ် perhaps လာမလား it does not follow their lack of speech လာမလားဆိုတော့ဒီဟာ it does not follow It does not follow their lack of speech. However, that chimpanzees are incapable of language that is a human-like grammar. So, the machine bia tha dalu po no. The machine bia tha dalu capacity to speak တော့ဟုတ်တယ်ဒါပေမဲ့
not develop speech ပေါ့နော်ဒီမှာ capacity to speech ဖြစ်ဖို့အတွက် vocal cord ရှိတယ် but their chimpanzee are incapable of language ကတော့မဖြစ်နိုင်ဘူးပေါ့နော်ဆိုတော့ have not developed speech ဆိုတာဒီမှာပြန်ပြောထားရဲဆိုတော့ဒီဟာကိုသူကိုအရင်သူတို့နှစ်ခုတွဲလိုက်တယ် perhaps they can acquire language ဖြစ်နိုင်ခြေရှိတာတော့သူတို့က language တွေ acquire လုပ်နိုင်ပြီးမှပြောနိုင်မဲ့အနေထားမှာတော့ရှိပြီမဲ့ they could only use grammar some ways other than with the voice so voice နဲ့အတန်နဲ့တော့ communicate လုပ်တာမဟုတ်ပဲねပေါ့နော်အတန်ကိုသုံးမဲ့နဲ့တခြားနည်းအဖြစ်တို့သုံးတာဖြစ်ပါတယ်တဲ့ဆိုတော့ဒီလိုမျိုးလေးစဉ်းစားပြီးမှစီထားတဲ့ reorder ဟာမှန်လားမမှန်ဘူးလားဆိုတာကိုကြည့်ချင်တယ် okay ဒီ reorder မှာတော့အားလုံးကမှန်သွားပါပြီသူကတော့တခြား reorder တွေလိုမျိုး pairing ရှာတဲ့အခါမှာ matching words တွေเนาะ matching article ဒီ abbreviation တွေဒီ method တွေကိုတော့သုံးပြီးမှတော့ဖြည့်ရှင်းလို့မရဘူးဖြစ်နေတယ်ပေါ့နော်သူကတော့ဖတ်ကြည့်ပြီးတဲ့အခါမှာသူရဲ့အတိတ်ပဲလေးတွေကိုတစ်ခုပြီးတစ်ခုsync ဲပေါ့နော် sequence အဲ့လိုမျိုး sequence ကြဖြည့်ရှင်းမှပဲတချို့ reorder တွေကအဲ့လိုမျိုးဖြည့်ရှင်းရတာဖြစ်ပါတယ်ဥပမာဒီ reorder မှာဆိုလဲဒီလိုမျိုးပေါ့နော်ဒီလိုမျိုးဖြည့်ရှင်းပြီးမှ arrange လုပ်ထားတဲ့ reorder ဖြစ်တယ်အားလုံးလိုက်ပြီးမှအတူတူနားထောင်ကြည့်တဲ့အခါမှာဘယ်လိုစဉ်းစားပြီးမှဒီ reorder ကို arrange လုပ်ထားရဲဆိုတာကိုနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်